လွန်ခဲ့တဲ့တနာရီလောက်ကမှလေးမြန်ပြန်ဆိုင်တာပါကျွန်တော်စတူဒီယိုလေးတွေကိုကျွန်တော်ပြန်လဲရောက်ပြီးတော့ချက်ချင်းပဲအရေးကြီးကိစ္စတွေရှိတာနဲ့ဗီဒီယိုရရပြန်ပါလေပထမအရေးကြီးဆုံးကိစ္စကတော့ကုလသမဂ္ဂဆိုင်ရာမြန်မာတာဝန်ကြီးဦးကျော်မိုးထွန်းရဲ့မြမထိုင်ကုန်ကုလသမဂ္ဂမှာပြည်သူလူထုရဲ့စံထားနဲ့အညီတရားသဖြင့်ဆက်လက်ပြီးတည်ရှိနေရေးအတွက်ကျွန်တော်တို့အားလုံးဝိုင်းဝန်းကြိုးစားပံ့ပိုးဝန်းရံရမယ့်အချိန်ဖြစ်ပါတယ်။ဒါကိုကျွန်တော်အနေနဲ့အဓိကနှိုးဆော်လိုက်ပါတယ်။ဦးကျော်မိုးထွန်းရဲ့မြမနိုင်ငံထိုင်ကုန်ကုလသမဂ္ဂအရေးကိစ္စအရေးကြီးနေတဲ့အချိန်မှာ ਨੇ တပြိုင်နက်ကျွန်တော်ကလည်းမကြာမီလာမယ့်စနေနေ့စက်တင်ဘာလ17ရက်နေ့မှာညူယော်မြို့မှာတည်ဆူဖြောပြရတော့မှာဖြစ်ပါတယ်။တိုက်တိုက်ဆိုင်ဆိုင်မှာကျွန်တော်အနေနဲ့တော့တာမတ်ကြီးကိုကျွန်တော်ပွဲကိုမဖိတ်ခေါ်တော့ပါဘူးသူရဲ့လုံခြုံရေးချောင်းဖြစ်ပါတယ်တမကြီးနဲ့ကျွန်တော်နဲ့ကြားထဲမှာပေါင်းကူတရာအဖြစ်တခါကအမေစုရဲ့တက်တော်ဆောင်ကျွန်တော်ရဲ့ညူယော်မြို့မှာဆိုရင်ကျွန်တော်အယုံကြည်အောင်နိုင်ငံရေးတက်ကြွလှူရှားသူတူဖြစ်တဲ့ကိုဖိုးခွာကတစ်ဆင့်ကျွန်တော်တို့ဆက်သွယ်ဆောင်ရွက်လေးရှိပါတယ်တမကြီးဦးကျော်မိုးထွန်းကိစ္စတွေပါကိုဖိုးခွာကတော့ကျွန်တော်ပွဲကိုလာကြည့်ဖို့ကျွန်တော်ကိုယ်တိုင်ဖိတ်မှန်တကားပြုထားတာသူကလည်းတက်တက်ကြွကြွလာရောက်ကျွန်တော်ပွဲကိုအားပေးဝင်ရမှာပါကျွန်တော်တို့အနေနဲ့ကလည်းဦးကျော်မိုးထွန်းရဲ့ထိုင်ကုန်နေရာကပ္ပကုလသမဂ္ဂမှာတရားသဖြင့်ဆက်လက်ပြီးတော့ရည်ရှိပြည်သူလူထုရဲ့ဆန္ဒနဲ့အညီရပ်တည်နေရေးအတွက်ကျွန်တော်တို့ဆက်လက်နှိုးဆော်ဆောင်ရွက်သွားပါမယ်ဆိုတာကျွန်တော်လည်းခရီးပြပါတယ်ပြည်ထောင်စုမြန်မာနိုင်ငံသူနိုင်ငံသားအားလုံးနဲ့တကွပြည်ပရုံနေတဲ့မြန်မာပြည်ပေါ်များကလည်းတိုက်တိုက်ဝန်းဝန်းညီညွတ်ညွတ်ဝင်ရံပေးကြဖို့အထူးဝင်ရံပေးကြဖို့တိုက်တွန်းနှိုးဆော်လိုက်ပါရခင်ဗျာတပြိုင်နက်တည်းမှာပဲလာမယ့်စက်တင်ဘာလ17ရက်နေ့ကျွန်တော်ရဲ့ညူယော့ပွဲမှာပွဲနဲ့ပတ်သက်လို့လက်မှတ်ရောင်းချမှုအခြေအနေလေးတွေနဲ့ပတ်သက်လို့ကျွန်တော်အနေနဲ့အနည်းငယ်စကားပြောစရာလေးတွေရှိပါတယ်ညူယော့မြို့ရဲ့လက်မှတ်အခြေအနေကအခြေအနေကောင်းပါတယ်ခင်ဗျာအထူးသဖြင့်တော့ကျွန်တော်ရဲ့တကယ့်အမာခံပရိသတ်တွေနဲ့လူငယ်လူလတ်ပိုင်းငွေကြီးအရန်ကြီးချမ်းသာကြွယ်ဝခြင်းမရှိလူလတ်တန်းစားတွေကတာဝန်အလွန်ကြီးခဲ့တာတွေ့ရပါတယ်သူတို့တတ်နိုင်တဲ့50တန်းငါစလို့150တန်းလောက်အထိကို2ရက်3ရက်တွင်အခြေခံလူတန်းစားတွေကျွန်တော်တို့ရဲ့ညီငယ်ညီမငယ်လူလတ်အရွယ်အသက်အရွယ်ကလည်းလူလတ်ပိုင်းလူငယ်ပိုင်းတွေကတက်တက်ကြွကြွဝယ်လိုက်တာ2ရက်3ရက်3ရက်အတွင်းကိုသူတို့တတ်နိုင်တဲ့ခုံပေါ့လေတတ်နိုင်တဲ့လက်မှတ်ဈေးနှုန်းဟာ2ရက်3ရက်အတွင်းကိုသူတို့အားပေးလိုက်တာကုန်သွားပါလေခင်ဗျာကုန်သွားပြီးတော့ထူးထူးခြားခြားထိတ်ဆုံးတန်းတွေကလည်းကုန်သွားပါလေဒါပေမဲ့ကျွန်တော်တို့မျှော်လင့်ခဲ့ကြတယ်ငွေချေးကြွယ်ဝတောင့်တင်းတဲ့အတိုင်းဝိုင်းကလည်းမြမအရေးကိုတို့လာရောက်မြစ်တာနဲ့လာတီဆိုတဲ့ကျွန်တော်ကိုဝန်ရံကြမယ်အားပေးကြမယ်လို့ကျွန်တော်မျှော်လင့်ခဲ့ပါတယ်သို့တော်လက်မှတ်စည်းအနည်းငယ်ကြီးတဲ့250တန်းတို့ဘာလို့မှလက်မှတ်အနည်းငယ်ကျန်ပါလေဒါဘာလို့ပြလဲဆိုတော့ကျွန်တော်တို့မျှော်လင့်တယ်လို့တော့ငွေကြေးအင်အားတောင့်တင်းတဲ့လူတန်းစားရဲ့ဝန်ရံမှုတော့အနည်းငယ်အားနည်းနေတယ်ဆိုတာတော့ဘာသူမှမငြင်းနိုင်တဲ့အချက်ပါပဲလက်မှတ်ကလည်းအနည်းငယ်ပဲကျန်တော့လားဆိုတော့ကျွန်တော်အနေနဲ့အမေရိကန်နိုင်ငံတစ်ခွမှာလှဲ့လေတည်ဆိုတဲ့ပွဲတွေပေါ်စိုးရင်စိတ်မရှိပါဘူးခဗျာဒါဟာဆောင်းလိုင်းရဲ့ကြော်ကြားမှုအတွက်လည်းမဟုတ်ပါဘူးဆောင်းလိုင်းရဲ့ဝင်ငွေစီးပွားရေးအတွက်လည်းမဟုတ်ပါဘူးမြန်မာအရေးအတွက်ဖြစ်ပါလေမြန်မာနိုင်ငံလေးဟာကျွန်တော်ပြီးခဲ့တဲ့အပတ်ကပြောခဲ့သလိုပဲလိုအပ်ချက်ဟာအများကြီးဖြစ်နေတာပါကျွန်တော်တို့ဘက်ကရမငွေတွေရှာတဲ့အခါမှာပိုလျံသွားတယ်ပိုရှံသွားတယ်ဆိုတာမရှိပါဘူးခဗျာဒါကြောင့်တိုက်တွန်းလို့ဆိုလိုတာကတော့ငွေချင်းအင်ဟာတောင့်တင်းနဲ့စီးပွားရေးအခြေတကျဘဝအခြေတကျဖြစ်နေတဲ့အသက်ရွယ်အပိုင်းခြားနဲ့လည်းပြောရင်တော့လူကြီးပိုင်းတွေပေါ့ခင်ဗျာလူကြီးပိုင်းတွေအနေနဲ့ကလည်းဝန်းရံအားပေးဖို့ညူယောက်မြို့မှာတော့လိုအပ်နေပါတယ်ကျွန်တော်ကစိုးရင်စိတ်မရှိဘူးဆိုတာကျွန်တော်အတတ်အတွက်ဆိုတာမှမဟုတ်ပဲကျွန်တော်ပြည်သက်တည်းကကျွန်တော်ကိုအထူးဝန်းရံကြပါတယ်ပြီးခဲ့တဲ့ညူယောက်မြို့လောက်မချမ်းသာတဲ့
မြို့ကလေးတွေမှာကျွန်တော်ပြီးခဲ့တဲ့၃မွေးစိုးတဲ့အခါမှာတော်တော်ကိုတိုက်တိုက်ဝဝဝဝရန်အားပေးခဲ့ကြတာပြည်သားများလည်းသိပြီးသားဖြစ်ပါတယ်။၃မြို့ပေါင်းရခုရမုံငွေ9000ကျော်ခဲ့ပါပြီ။ကျွန်တော်စက်တမြို့လောက်ဆိုမယ်ဆိုတော့ရမုံငွေ1300နဲ့အနည်းဆုံးကျွန်တော်ရီမန်းထားပါတယ်။ဒါကလည်းကျွန်တော်ကရီမန်းချက်ပဲဖြစ်ပါတယ်။ရရှိသွားမှာကတော့မြန်မာပြည်မှာရင်ဆိုင်တိုက်ပွဲဝင်နေရတဲ့မ
ဖြစ်ပါတယ်လူငယ်တွေကပဲကျွန်တော်ကိုဝန်းရံကြမယ်ဆိုရင်လူငယ်တွေဟာစီးပွားရေးအခြေတကျအရာမဖြစ်သေးပါဘူးငွေကြေးအရာမတောင်းတမှာတချို့ဆိုပညာသင်နေတဲ့အရွယ်ဖြစ်ပါတယ်ဒါကြောင့်ကျွန်တော်နေနဲ့ထပ်မံတိုက်တွန်းနှိုးဆော်လိုက်ပါတယ်ညွှန်ပြပွဲလက်မှတ်အနေငယ်သာကျမ်းပါတော့တယ်ဒါပေမဲ့လက်မှတ်အနေငယ်ဟာစီးနှုန်းတိတ်မချိုးတာတဲ့လက်မှတ်တွေဖြစ်နေပါတယ်မြို့တွေမြို့တွေမှာလက
ကျွန်တော်မိုင်ပေါင်း1000ချီခရီးနှင်ပြီးတော့နှိုးစော်ရင်းနဲ့ရမုံငွေရရှိရတဲ့အတွက်စူးစမ်းဂျူပန်ဆောင်ရွက်လျက်ရှိတာဖြစ်ပါတယ်။ဒါကြောင့်ညွှန်ပြမှာရှိတဲ့အဓိကကတော့ဗျာလာမယ့်စနေနေ့ကညွှန်ပြမှာဆိုရမှာဟုတ်ညွှန်ပြမှာရှိတဲ့ငွေကြေးတင်အားတောင်းတဲ့နဲ့အကိုဒီအမတွေဦးလေးတွေအတော်တွေအဖိုးတွေဖွားတွေကိုကျွန်တော်နှိုးစော်လိုက်ပါတယ်။ဒါရောက်အားပေးဝင်ရပါအလူငွေတွေလည်းများများထ